တရင်ပြည်သမားအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဂျီဇက်တရင်ချန်နယ်မှာဒီကနေ့နောက်ဆုံးရတရင်များကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တရင်တစမလီမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တစမလီကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မြတ်တာရက်ကန်အပ်ပါတယ်ခင်ဗျာအခုတကပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့ဗမော်ခါလိုက်ရ236မှာတစ်တော့ဆယ်လီပိုဤဟိမျက်စင်တိုက်ပွဲတွင်တေဆုံးပြီးတော့နိုင်ရင်မလို့ရပဲတိတ်တိတ်ပုံတကြိုးတဲ့တရင်ကိုတင်ဆက်ပေးခြင်းပါတယ်ကျမစတဲ့ရဲ့ဗမော်ခါလိုက်ရ236မှာတစ်တော့ဆယ်လီဘိုးကြီးဟိမ့်မြတ်စင်ဟာကချင်ပြည်နယ်တွင်းတိုက်ပွဲတွင်တေဆုံးခဲ့ကာနာယေခန်းနာမလုံရပဲတိတ်တိတ်ပုံတကြိုလိုက်ရတယ်လို့စီဒီအမ်ဘိုးကြီးစင်ရော်ကပြောကြားပါတယ်။မေလာဆယ်ရက်နေ့ဗမော်မျိုးနယ်တွင်တိုက်ပွဲမှာအကြမ်းမဲ့စစ်တပ်မှဘိုးကြီးဟိမ့်မြတ်စင်တေဆုံးခဲ့ခြင်းဖြစ်တော့လေ။နေရမှာပင်တိတ်တဆိတ်တကြိုခဲ့ခြင်းဖြစ်ကြောင်းတေဆုံးသူတစ်တော့ဆယ်လီဘိုးကြီးဟိမ့်မြတ်စင်ဟာဗမော်မျိုးနယ်မန်ဝင်းကြီးမှာစစ်ကြောင်းတိုးရမှာတော်လန်ရေးဖွဲ့များနဲ့တိုက်ပွဲဖြစ်ပွားစဉ်တေဆုံးခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အခုကတရင်ဖိဆာတွေပါတယ်တောင်တေချာမလုံရဲပဲ။တိတ်တိတ်လေးကျင်းကိုကြားရလိုပါ။နေရာမှာပဲတကြိုလိုက်ရတာပါလို့စီရီယံဘိုးကြီးစင်ရော်ကတတွင်းသတင်းရင်းမြစ်ရဲ့ပြောကြားချက်ကိုရန်ကုန်ခေတ်သတင်းဌာနကိုပြောပြပါဗျ။အကြမ်းမဲ့စကောင်းစီရဲ့စစ်တပ်တွင်ရာရှိနဲ့စစ်တီများတည်ဆုံမှုကိုနိုင်ရည်ပြည့်ကြဲကြဲပြန့်ပြန့်မလုပ်ခိုင်းခြင်း။ရှေ့တန်းမှာတည်ဆုံမှုများကိုတတွင်းကြံရည်သူမိသားစုကိုအတိမပေးဘဲပျောက်ဆုံးဖြစ်စည်ရင်သွင်းခြင်းများဖြစ်ပွားလျက်ရှိကြောင်းသိရပါဗျ။ဆလဘီဓာတ်မှတင်ဆက်ပေးခြင်းတဲ့သတင်းကတော့ဒိုင်းနိုင်ငံမှာကွန်ဒိုဝယ်ယူထားသူများရဲ့နောက်ကြောင်းရဆိုရင်ဝင်ငွေရာလန်းနဲ့ခွန်ဆောင်ခြင်းရှိမရှိစုံစမ်းစစ်ဆေးမှုများစကောင်းစီလောက်ကန်စာတုံးလုံးကလုံဆောင်နေတဲ့သတင်းကိုတင်ဆက်ပေးကြပါရစေ။မြန်မာနဲ့အိန္ဒိယချင်းထိုင်းနိုင်ငံမှာကွန်ဒိုဝယ်ယူထားသူများရဲ့နောက်ကြောင်းရဆိုရင်ဝင်ငွေရာလန်းနဲ့ခွန်ဆောင်ခြင်းရှိမရှိစုံစမ်းစစ်ဆေးမှုများကိုပြည်ထရေးဝန်ကြီးဌာနဒုစုံစံစစ်ဆေးရေးဦးစီးဌာနစာတုံးလုံးကလုံဆောင်နေတယ်လို့ပြည်ထရေးသတင်းရင်းမြစ်ကပြောဆိုပါရစေ။ယခု2024ခုနှစ်ဇန်နဝါရီလမှဧပြီလအတွင်းပထမ၄လပတ်တွင်မြန်မာနိုင်ငံသားများကထိုင်းနိုင်ငံမှာထိုင်းပန်းငွေ 2.21 ဘီလီယံကျော်တန်ဖိုးရှိတဲ့ကွန်ဒိုခန်းပေါင်း392ခန်းကိုဝယ်ယူခဲ့ပြီးတော့ထိုင်းကွန်ဒိုများဝယ်ယူတဲ့နိုင်ငံသားများထဲမှာမြန်မာနိုင်ငံသားများကဒုတိယအများဆုံးကွန်ဒိုဝယ်သူများဖြစ်လာတယ်လို့ထိုင်းသတင်းမီဒီယာများကဖော်ပြခဲ့ကြောင်းထို့သောမြန်မာနိုင်ငံသားများကထိုင်းနိုင်ငံမှာဒုတိယအများဆုံးကွန်ဒိုဝယ်ယူသူများဖြစ်လာမှုအပေါ်စုံစမ်းစစ်ဆေးရန်တွေးရှိချက်များကိုတင်ပြရန်ပြည်ထောင်စုဝန်ကြီးဌာနကစာတုံးလုံးကိုညွှန်ကြားလာတယ်လို့သိရပါတယ်။ဘယ်ကဝင်ငွေတွေနဲ့ဘယ်လိုနည်းလမ်းနဲ့ထုတ်ပြီးကွန်ဒိုတွေဝယ်သွားလဲ။နောက်တစ်ခါဒီငွေတွေကခွန်ဆောင်ထားတာရှိမရှိဘယ်လိုမျိုးတွေကဝယ်ကြမလဲဆိုတာစာတုံးလုံးကစုံစမ်းစစ်ဆေးတင်ပြဖို့ညွှန်ကြားချက်ရှိပါတယ်လို့ပြည်ထောင်စုသတင်းရှင်းမြစ်ကပြောဆိုပါတယ်။လက်ရှိမှာစာတုံးလုံးဌာနက၎င်းတို့စုံစမ်းရရှိတဲ့ကွန်ဒိုဝယ်ယူသူများစီရင်တိုင်ခေါ်ယူမေးမြန်းမှုများနဲ့စစ်ဆေးမှုများလုပ်ဆောင်နေကြောင်းဗန်ကောက်မှာကွန်ဒိုဝယ်ယူသူတို့စုံစမ်းမေးမြန်းခံရကြောင်းသိရပါတယ်။ရခိုင်ကဒိုင်းအင်ချမ်းမြေဈေးကွက်မှာရုရှားလူမျိုးများကဒုတိယအများဆုံးကွန်ဒိုဝယ်ယူသူများဖြစ်ခဲ့ရမှာယခုနှစ်လေးလပတ်တွင်ရုရှားများရဲ့နေရာမှာမြန်မာနိုင်ငံသားများဒုတိယနေရာဖြစ်စာတုံးဝင်ရောက်လာခြင်းဖြစ်တယ်လို့ထိုင်းမီဒီယာများကဆိုပါတယ်။2024ခုနှစ်ဇန်နဝါရီလမှဧပြီလထိထိုင်းနိုင်ငံမှာနိုင်ငံသားများကကွန်ဒိုခန်းပေါင်း 3938 ခန်းစုစုပေါင်းထိုင်းပန်းငွေ 18.32 ဘီလီယံပိုဝယ်ယူခဲ့ကြကြောင်းနိုင်ငံသားများရဲ့ကွန်ဒိုဝယ်ယူမှုဟာယမန်နှစ်ထက်အခန်းပေါင်း 4.3 ကိုင်လုံးပိုမိုဝယ်ယူလာပြီးဝယ်ယူမှုတန်ဖိုးမှလည်း 5.2 ကိုင်လုံးတိတိမြင့်တက်ခဲ့တယ်လို့သိရပါတယ်။ယခုနှစ်ပထမ၄ပတ်တွင်တရုတ်နိုင်ငံသားများကထိုင်းကွန်ဒို 1569 ခန်းတန်ဖိုးအပြင်ထိုင်းပန်းငွေ 4.59 ဘီလီယံဝယ်ယူပြီးထိုင်းကွန်ဒိုဝယ်ယူတဲ့နိုင်ငံသားများမှာပထမနေရာကို၎င်းမြန်မာနိုင်ငံသားများကဒုတိယနေရာကို၎င်းဘက်924တန်းတံမိုးရှိတဲ့ကွန်ဒိုခန်း295ခုကိုဝယ်ယူတဲ့ရုရှားနိုင်ငံသားများကတတိယနေရာကို၎င်းအတိအသင့်ရရှိထားတယ်လို့သိရပါတယ်။ထိုင်းအင်ချမ်းမြေဈေးကွက်ရဲ့47ရာခိုင်နှုန်းမှာတရုတ်နိုင်ငံသားများကဝယ်ယူနေကြပြီးမြန်မာနိုင်ငံသားများကထိုင်းအင်ချမ်းမြေဈေးကွက်ရဲ့10ရာခိုင်နှုန်းကိုဝယ်ယူနေကြကြောင်းရုရှားဝက်လက်များကတော့ထိုင်းအင်ချမ်းမြေဈေးကွက်ရဲ့9ရာခိုင်နှုန်းကိုဝယ်ယူထားကြောင်းသိရပါတယ်။ဆလဘီဓာတ်မှတင်ဆက်ပေးခြင်းတဲ့တွင်ကတော့ဗလန်မျိုးမှရဲတပ်ချက်ကြီးတအိုးပါဝင်ရဲ3ဦးလက်နက်များယူဆောင်လာပြီးလင်းဝင်တဲ့တွင်ကိုတင်ဆက်ပေးကြပါတယ်။ချင်းပြည်နယ်ဗလန်မြို့မှာရဲတပ်ချက်ကြီးတအိုးပါဝင်ရဲ3ဦးလက်နက်များယူဆောင်လာပြီးလင်းဝင်လာတယ်လို့ချင်းနစ်ချင်းနယ် organization ဖွဲ့ထံမှသိရပါတယ်။မေလ30ရက်နေ့မှာဗလန်မြို့နယ်မှာရှိတဲ့ဂျမဲစကောင်းစီရဲ့လက်အောက်ခံရဲတပ်ချက်ကြီးတအိုးပါဝင်ရဲတပ်ဖွဲ့ဝင်3ဦးကလက်နက်များယူဆောင်လာပြီးတော့ CNO CNDF တန်လင်းဝင်ရောက်ခဲ့တယ်လို့သိရပါတယ်။အဆိုပါလင်းဝင်ရောက်လာတဲ့ရဲ3ဦးဟာရဲတပ်ချက်ကြီးဦးစံထောင်ရဲတပ်တာဟိန်းထက်ဆန်နဲ့ရဲတပ်တာဟွာခန်းစိန်တို့ဖြစ်ကြပြီးရဲတပ်တာဟိန်းထက်ဆန်ကခြေသူရီတနက်တလက်လက်ပစ်ပုံ၄လုံး7မိုက်စတူးကြီး184တောင်းကြီးပေါက်3ခုနဲ့ရတတဟွာစင်ကလက်ပစ်ပုံ2လုံး 7.12 ကြီးစံ105,000နဲ့တူလင်းဝင်ရောက်လာခဲ့ခြင်းဖြစ်ပြီး၎င်းတို့3ခုလုံမြောက်နေမည်သို့ပို့ဆောင်ထားတယ်လို့သိရပါတယ်။နောက်တစ်ထပ်မှတင်ဆက်ပေးခြင်းတဲ့တွင်ကတော့ GDL ပြောခွင့်ရဗိုလ်မှူးစောအင်္ဂလိပ် BGN နဲ့ပြန်ပူးပေါင်းကလက်နက်တချို့ယူဆောင်သွားတယ်ဆိုတဲ့တွင်ကိုတင်ဆက်ပေးကြပါတယ်။ကော်တူလေးတမတော် GDL ရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်မှူးစောအင်္ဂလိပ်ခေါ်စောဝါနေမှုဟာလန်နန်နဲ့တူမေလ23ရက်နေ့မှာ GN နဲ့ကြားဆောင်တဲ့ BGN ထံပြန်လည်ပူးပေါင်းလိုက်တယ်လို့တွင်ရရှိပါတယ်။KDL ရုံထိုင်မှုလည်းဖြစ်တဲ့ဗိုလ်မှူးစောအင်္ဂလိပ်ဟာတနက်လက်နက်စင်နဲ့နောက်လိုက်တချို့ကိုပါခေါ်ဆောင်သွားကဒီတီဦးဆောင်တဲ့ BGA တပ်ဖွဲ့ထံကိုတွားရောက်ပူးပေါင်းလိုက်တာဖြစ်တယ်လို့သတင်းရင်းမြစ်ကပြောပါတယ်။စောအင်္ဂလိပ်ယူဆောင်သွားတဲ့လက်နက်တွေထဲမှာစနိုက်ပါတစ်လက်ပါသွားတယ်လို့လည်းသိရပါတယ်။စောအင်္ဂလိပ်ကသူက BGA DD စီမှာပြန်နေတယ်။သူ့ကိုသဘောကျတဲ့လူတွေပါသွားတယ်။အားလုံးတော့မပါဘူး။ K
ီဒီအလီမှာတူလူတရားကိုတက်လို့စိတ်နာပြီးပြန်သွားပုံရတယ်။တူလူတက်ခံရတာတိတ်မကြသေးဘူးလို့ BGF နဲ့နေဆက်တဲ့သတင်းရင်းမြစ်တစ်ခုကပြောပါတယ်။ BGF နဲ့ပြန်မပူးပေါင်းခင်စောရင်ကလေးဟာ KDL ဌာနချုပ်မှာတာဝန်ထမ်းဆောင်ခဲ့ပါတယ်။ယခုသူယူဆောင်သွားတဲ့စနိုက်ပါတစ်လက်ဟာထိုင်းဘက်6သိန်းတန်ဖိုးရှိတယ်လို့လည်းဆိုပါတယ်။အရေးစနိုက်ပါကိုပြန်အပ်ဖို့ KDL ထောက်ပံ့တဲ့လူရှင်တချို့ကတောင်းဆိုတာတွေလည်းရှိပါတယ်။ကော်တိုလီတမတော် KDL ဟာ KNDO ရဲ့စစ်ဦးစီးချုပ်ဟောင်းဖြစ်တဲ့ဗိုလ်မှူးကြီးစောနယ်ဒါမြဦးဆောင်တဲ့ KN လက်နက်ကိုင်ဖွဲ့တစ်ခုဖြစ်ပါတယ်။ KNDO စစ်ဦးစီးချုပ်ရာထူးမှရဆိုင်ခံလိုက်ရပြီးတဲ့နောက်စောနယ်ဒါမြက KDL ကိုထူထောင်ခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးဒါမြတင်ဆက်ပေးခြင်းတဲ့တဲ့င်းကတော့စကောင်းစီရဲ့တင်ငန်းချင်းအောင်ချေကြ viewer စကန်းကိုတင်ပိုင်းနိုင်ခဲ့မှုကရင်တော်လန်ရဲ့အောင်မြင်မှုအမှတ်တင်ခဲ့တာဖြစ်တာကြောင့်အမှားမခံနိုင်ပဲရန်သူလက်ထက်ပြန်မရောက်စေရစူပေါင်းကာကွယ်ရန်KNL ပုံမှုချုပ်တာမလာတော့3ပေးတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။ KNB နဲ့အာရှလမ်းမကြီးပေါ်မှာတိုက်ပွဲများနဲ့တင်ငန်းကြီးနောက်မှာရှိတဲ့စကောင်းစီရဲ့ viewer စကန်းကိုတင်ပိုင်းနိုင်ခဲ့မှုဟာကရင်တော်လန်ရဲ့အောင်မြင်ရေးတို့အမှတ်တင်ခဲ့တာဖြစ်တာကြောင့်အမှားမခံနိုင်ဘူးလို့ကရင်မျိုးသားလုံမြောက်ရေးတပ်မတော် KNL မှစေဦးစီးမှုပထမတန်းပုံမှုချုပ်တာမလာတော့က3ပေးပြောဆိုလိုက်ပါတယ်။အာရှလမ်းမကြီးပေါ်မှာ KNL ဦးဆောင်တဲ့စည်ရေးလှူရှားမှုများကိုကူညီပံ့ပိုးမဲ့ကမ်ပိန်းတာတော်အစီအစဉ်မှာ KNL စေဦးစီးချုပ်ပထမတန်းပုံမှုချုပ်တာမလာတော့ကထပ်ပါတိုင်3ပေးလိုက်ခြင်းဖြစ်ပါတယ်။ KNL ဦးဆောင်တဲ့တော်လန်ရေးတပ်များကတင်ငန်းကြီးနောက်မှာရှိတဲ့စကောင်းစီရဲ့ခြေချ viewer စကန်းကိုသိမ်းပိုင်နိုင်ခဲ့ပြီးတော့ကရင်တော်လိုင်းရဲ့တမိုင်းတစ်လျှောက်လုံးမှာ120မမအမြောင်းနဲ့လက်ရရှိတည်တည်အောင်မြင်မှုမျိုးမရှိခဲ့ကြအောင်ထို့ကြောင့်ဂုံလူစရာဖြစ်ကြအောင်စကောင်းစီရဲ့ခြေချ viewer စကန်းဟာအာရှလမ်းမပေါ်မှာတည်ရှိနေခြင်းနှစ်နိုင်ငံဆက်ဆံရေးတာမကနိုင်ငံမြောင်များစွာနဲ့ပတ်သက်ဆန်းွယ်လျက်ရှိကြအောင်မိမိတို့ရဲ့အောင်မြင်မှုဟာချီးမားတဲ့နိုင်ငံအပြောင်းလဲလက္ခဏာဆောင်နေကြအောင်စကောင်းစီနေတဲ့နိုင်ငံရတော်၎င်းစီးပွားရေးရတော်၎င်းစီရရတော်၎င်းကြီးမားစွာထိနာနေကြောင်း၎င်းကဆိုပါတယ်။အာရှလမ်းမပေါ်မှာရှိတဲ့စကောင်းစီရဲ့မဟာဗျူဟာမြောက်တပ်စခန်းကိုတိုက်ခိုက်သိမ်းပိုက်လိုက်တဲ့တော့စကောင်းစီတို့ကတရေရှင်ရဲ့တမရရေးကြည့်နေကြောင်းဒါကြောင့်ဒုစစ်ကောင်းဆောင်စိုးဝင်းကိုတိုင်မော်လမြိုင်မှာလာရောက်ကိုကဲနေခဲ့ရကြောင်းစကောင်းစီက၎င်းတို့ရဲ့စီရဗျူဟာတော်လန်ရေးထောက်ခံအားပေးသူများအာယုံမဆိုင်နိုင်စေရန်တရင်မှန်တချို့ကိုမှွေးနှောက်ထားတဲ့လုံးကြံတရင်များဖန်တီးကစိတ်သက်ဆက်စင်ရေးကိုဒီဇိုင်းမမတ်လှုပ်ဆောင်ဖျံဝေလျက်ရှိကြောင်း၎င်းကတရီပေးပါတယ်။ကရင်တော်လန်ရေးတမိုင်းမှာဆုံးရှုံးခဲ့တဲ့တိုက်ပွဲကြီးနှစ်ခုကိုသင်ခန်းစာယူရမှာဖြစ်ကြောင်း1988ခုနှစ်ဘုရားသုံးစုတိုက်ပွဲမှာမိမိတို့မဟာမင်းများကြနယ်မြေလူရမှာတင်းမာမှုဖြစ်ပြီးတော့လက်နက်ကိုင်ပြိပကအဆင့်သို့ရောက်ရှိသွားကနောက်ဆုံးမှဘုရားသုံးစုဟာရန်သူဆဲအာနာရှင်လက်ထက်ရောက်ရှိခဲ့ကြောင်းအလားတူ1988ခုနှစ်မဲတော်တိုက်ပွဲမှာလည်းရန်သူရဲ့နေဆက်စခန်းကိုအစီအစဉ်ကောင်းစွာမရှိဘဲလွယ်တကူသိမ်းပရရှိခဲ့ကြောင်းရန်သူကလည်းအရေးပါတဲ့နေဆက်စခန်းဖြစ်တာကြောင့်စေယုံကျောက်ကဗိုလ်ချုပ်မောင်လှကိုဆေလုခါနိုင်ငံတော်ဆင့်ကိုကဲခဲ့ကြောင်းလမ်းများဖောက်ထုတ်ပြီးတော့လက်နက်ကြီးများစွာပို့ဆောင်ပစ်ခတ်ခဲ့ပြီးနောက်ဆုံးမှစခန်းကိုလက်လွတ်ခဲ့ရကြောင်း၎င်းကဆိုပါတယ်ဒါကြောင့်ဆိုပါတိုက်ပွဲတစ်ခုကိုသင်ခန်းစာယူကရန်သူရဲ့လုံးကျန်တရင်များမှစင်းမျောမနေပဲဇယနာရှင်ကြဆုံးရေးမှာဗျူဟာနဲ့နီးဗျူဟာရေးဆွဲထားကြောင်းစည်ရဲနဲ့အုတ်ချုပ်ရေးဟန်ချန်းညင်ညင်နဲ့တွားရန်စီမံချက်ချမှတ်ထားပြီးဖြစ်ကြောင်းတခိုက်တဲ့ပိုင်ရရှိထားတဲ့အာနာလီဟာနဲ့အာဖြည့်တင်းရန်စီမံချက်ရေးဆွဲထားကြောင်း၎င်းကဆိုပါတယ်စကောင်းစီကစိတ်သက်ရေးရာကြဆင်းနေပြီဖြစ်ပေမဲ့လည်းလန်နန်နဲ့ရင်းမြစ်ရှိနေတာကြောင့်ရရှိစစ်ကိုစင်နွဲကတော်လိုင်းတက်များရဲ့ကြည်ခဲရဲများကိုပြုံးတိစေပြီးတိုက်ခိုက်ချင်းမုံရန်ကြံစီနေသည်မှာမှားယွင်းတဲ့တန်တရာရှိစရာမလိုကြောင်းဒါကြောင့်အာရှလမ်းမဘော်ကစစ်ပွဲများဟာရှေးခင်တိုက်ပွဲများကိုသင်ခန်းစာယူကနောက်တစ်ပတ်အမှားမခံရန်ရည်ကြည်ကြောင်းရန်သူဒိုးစစ်ကိုရိုက်ချုံနိုင်ဖို့စူပေါင်းပါဝင်ချရန်၎င်းကတိုက်တွန်းသွားပါတယ်ဟုတ်ကဲ့ပါခင်ဗျာအခုလို့ဆုံးတိနားဆင်ခဲ့ကြတဲ့သတင်းပိတ်တများအလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်။နောက်ထပ်ပြည်မိပါသတင်းတော်လိုင်းဘတ်တော်ဒါမြရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြွှင်လန်းချမ်းမြေကြပါစေခင်ဗျာ။